Hello, my name is Jenaro. As a dentist, YouTube channel, I'm going to choose like that. In here, Jenaro, the YouTube kids are the trend that we are going to change. Pretty much, you buy. So, do you want to buy the trend? No. I look for the blue color. So, the Turkey tea look for it. Turkey tea, so the Istanbul, Turkey, but no, Turkey, I'm going to see the dental trend that we are going to. Double, so, I'm going to see America, UK, or the show foreigner. I'm going to see the ဒီတို့နိုင်ငံတွေမှာဒီသွားကျမ်းမာရေးကုသမှုပေါ့နော်ကုသမှုအရင်စီးကြည့်တယ်။အဲဝါရီရတော့တာတွေဒီသွားဒီဝေဒနာဟိုတော့ကြိုက်တာခဲတာတော့အကျော်ထုတ်တာတော့ဒီလိုမျိုး abscess တွေကတော့ဒါကတော့ကဘာလို့ပြထားတယ်။ဒါပေမဲ့ခုနကပြော cosmetic ဒီ dental treatment တွေကြတော့အရင်စီးကြည့်ရတော့နိုင်ငံတွေမှာအဲ့ဒါကြောင့်မလို့တို့ဒီခုနကပြောတဲ့ဒီတူရကီပေါ့နော်မြန်မာတူရကီနိုင်ငံတက်ကီပေါ့နော်တူရကီနိုင်ငံတို့ဘာလို့မှသ
ကြတာပေါ့เนาะအဲအဲ့လိုဆိုတော့ကျွန်တော်ဆက်ကြည့်လိုက်အောင်အဲ့လိုဆိုတော့ဒီမှာဆိုရင်တော့ဘယ်လိုလဲဆိုတော့ဒီအဲ့ဒါမှားလားမှန်လားလို့ပြောမယ်ဆိုရင်တော့ဟိုအခုကြည့်ရတော့ဒီတာကီနိုင်ငံမှာရှိရတောက်ချောင်းတွေအကုန်လုံးကိုမကောင်းလို့ပြောတာမဟုတ်ဘူးဒီ trend ဒီသူကဘယ်လိုလဲဆိုတော့တချို့တော့တချို့ case မှာဆိုမလုပ်တဲ့နေဟာလှုပ်လှမ်းမိတဲ့ဟာကိုသူကပြပြဖြစ်ပါတယ်အဲ့လိုဆိုတော့ခြားနိုင်ငံတောက်ချောင်းတွေကဒါကိုထောက်ပြကြတယ်ပေါ့နော်အဲ့လိုဆိုတော့သူနိုင်ငံမှာတော်ရတောက်ချောင်းတွေအများကြီးရှိပါတယ်အဲ့လိုဆိုတော့ဒါပေမဲ့အခု case မျိုးလေးတခုပေါ့နော်သူကဘယ်လိုလဲဆိုတော့ဒီပုံမှာကြည့်မယ်ဆိုရင်ကျွန်တော်ဒီ main ကလေးကိုတော့ဓာတ်ရီအကုန်လုံးစားချပလိုက်တယ်ပေါ့ဓာတ်ရီစားချပြီးတော့ဓာတ်ရီအကုန်လုံး crown ဆွပလိုက်တာပေါ့နော်အဲ့တော့ crown တွေအကုန်လုံးရှိတိမြဓာတ်ရီအကုန်လုံးခုနပြော single unit crown တွေအကုန်ဆွပလိုက်တာအဲ့လိုဆိုတော့ဟိုဓာတ်ရီကဖြူပြီးအရန်လှသွားတယ်ပေါ့နော်အဲ့လိုမျိုးလှသွားတယ်ဒါပေမဲ့ဟိုလှတာမလှတာကတော့ဟိုကြည့်ရလူဘောလုံးမူတည်တာပေါ့နော်ဟိုတကယ်တော့ဆက်အောင်ဝင်ကြည့်မယ်ဆိုသူရဲ့ဟိုအချိုးအစား proportionate ဖြစ်မဖြစ်ဆိုတာကတော့ဟိုဒါဆွတော့ဆက်အောင်နေရတော့လက်မခံနိုင်တာရှိရပေါ့နော်အဲ့လိုဆိုတော့အဓိက business တဘောကဘာကြောင့်လဲဘာပြောချင်တာလဲဆိုဓာတ်ရီအကောင်းကြီးတယ်တော့အကောင်နေကိုအကုန်လုံးငုတ်တူလေးဖြစ်တော့စားချလိုက်တော့တော့ချက်အောင်နေမကြိုက်တာအဲ့ဒါကိုတော့တက်ကီတီလို့တော့ပြောတာပေါ့နော်ဒါကိုဆော့ကားတာပေါ့နော်အဲ့လိုဆိုတော့ဒီပထမပုံမှာကြည့်မယ်ဆိုရင်ခဏပြောငမန်းသွားတွေဖြစ်သွားတယ်ဒါပထမဦးဆုံးဒီ main ကလေးရဲ့တော့အကောင်နေပဲတော့အကောင်နေကိုတို့တော့ဗာလေးစားချလိုက်ပြီးတော့မှဒီဒုတိယပုံမှာရှိတဲ့အတိုင်းတော့အကုန်လုံးတစ်ချောင်းမချင်ပြတ်ဆွလိုက်တာအဲ့ဒါအန်ဒီများတယ်ဘာလို့လဲဆိုတော့နောက်ကျမှတော့တချောင်းမချောင်းတော့ခိုက်လာရဲဆိုဒါကိုအကျော်ထုတ်တာတို့ဒါနှုတ်ရတာမျိုးနှုတ်ပြီးရင်တော့ implant ထည့်ရတာမျိုးတွေဖြစ်လာတတ်တယ်အဲ့လိုဆိုတော့တောင်းကိုစားချလိုက်ပြီဆိုရင်တောင်းရဲ့ခံကမ်းမှုကအများကြီးရောသွားတယ်။တောင်းရဲ့ခုနကပြောတဲ့တကယ်တောင်းအစစ်ကဲတန်ဖိုးကပိုကြီးတယ်။အဲ့လိုမဟုတ်ပဲအခုလိုတောင်းကိုစားချလိုက်တဲ့ကြောင့်လှတော့လှသွားတယ်ဒါပေမဲ့နောက်ပိုင်းမှာဟိုဆိုးကျိုးတွေရှိလာနိုင်တယ်။အပေးယူလုံးလိုက်တယ်လို့ဖြစ်သွားတယ်ပေါ့နော်။အဲ့လိုဆိုတော့ဒါပေမဲ့လည်းလူတွေကတော့လုံနေကြတာပါပဲ။ဒီလိုသွားကြတယ်တာကီမှာသွားပြီးတော့ဒီလိုမျိုးဒီလို cosmetic and treatment လုပ်နေကြတယ်ဆိုဆိုဒါကို video vlog ပုံစံမျိုး video အကြီးအကျယ်ရိုက်ပြီးတင်တဲ့ဒီလိုမျိုး influencer တွေအောင်ရှိတယ်ပေါ့နော်အဲ့လိုဆိုတကယ်ပြောမယ်ဆိုရင်တော့မလုပ်တင်ဘူးပေါ့နော်တချို့ကလေအဲ့လိုဆိုအဲ့လိုလုပ်မယ်ဆိုဘာအဲ့ဆိုရင်ဆရာမင်းပါပေါ့နော်ဆရာအဲ့ဆိုဒီစားဘာလုပ်လို့ရလဲဆိုတော့အဲ့လိုမလုပ်ဘဲနဲ့ဥပမာတော့မညီဘူးဆိုရင်တော့ brace ပဲဆွဲပေါ့နော် brace ဆွဲတာမျိုးတော့ဥပမာတော့အပေါ်ယံပဲဆိုရင်တော့ကျွန်တော် conservative ဖြစ်အောင်ဆိုရင်တော့ဗနီယာတော့ကဲ့ရောင်းနေရပါဗနီယာဒီတော့အပေါ်ယံလော်လေးကိုဟုတ်တော့ဗနီယာမလေးကပရက်လုပ်ပြီးကတ်တဲ့ဗနီယာရှင်တယ်ပရက်ဗနီယာတွေလည်းရှိရပါတော့ကွတော့အရင်မခေါ်မမဘူးဆိုရင်တော့ပရက်မလုပ်ပဲနဲ့အပေါ်ကနေကျွေလွာလေးပြန်တင်လိုက်လို့လည်းရပါတယ်အဲ့လိုမျိုး treatment တွေကတော့ပို့ပြီးတော့တော့ပျက်စီးမှုတိတိတသာနေရပါတော့အဲဒါပေမဲ့ခုနကပြောခံခက်မှုပိုင်းကဟိုကတော့ပါတဲ့အတွက်ကြောင့်တော့အမာတွေတိတ်ဝါလို့မရတော့ဘူးပေါ့နော်အမာတွေဝါရင်နည်းနည်းတစ်ခါလေးကျအခက်မတင်ပဲ့သွားတာမျိုးတွေပဲရှိတတ်တယ်အဲ့လိုဆိုတော့အဲပြင်းတဲ့ဘောကဒီမျိုး single unit crown စီဒီမျိုး multiple crown စီဆွတ်မဲ့အစားပေါ့နော်ခုနကပြော veneer တွေလောက်တာပိုတင်တော်တယ်ဆိုတော့ဒါကိုဥပမာပြောဒီခုနကမလုပ်တင်တဲ့ treatment အနေနဲ့တားမြစ်ထားတာဖြစ်ပါတယ်အဲ့လိုဆိုတော့အဲကျွန်တော်ဒီ video လေးမှာတော့ဒီ turkey tea ဆိုတော့ဘာလဲဆိုတော့ trend တွေကိုပြပြဖြစ်ပါတယ်အဲ့ဆိုမြန်မာပြည်မှာလည်းအဲ့လိုမျိုးဟာတွေကြုံလာအဲ့လိုမျိုးမလုပ်ဖို့တော့ကျွန်တော်အကြံပေးချင်ပါတယ်အဲ့လိုမျိုးတွားရီကုန်လုံးဖြူဖွေးပြီးကောင်းသောအောင်ဆိုပြီးတော့ကိုယ့်ဆံဝါကိုယ့်အဲ့လိုတိုက်တွန်းနေဆိုရင်တော့ကိုယ်ဒီတိကျစဉ်းစားပါဒါဒီပျက်စီးတတ်တယ်အဲ့လိုစဉ်းစားပြီးတော့မလုပ်ဖို့တရားလေးဆုံးဖြတ်ဖို့လိုအပ်ပါတယ်။အဲ့ဆိုတော့ဆက်မွားရဒီလိုလုံးလိုက်တို့အတွက်ပတ်စံအများကြီးရမှာလေ။ဒါပေမဲ့လေဟိုဒါဒီလုပ်တဲ့ treatment တွေမှာမပါဘူး။မလုပ်တင်ဘူး။ဟိုဗနီယာအပေါ်ယံလေးပဲကတ်ကဲ့ရုံနဲ့လုံလောက်တယ်ဆိုရင်ဗနီယာပဲကတ်ပါ။တွားမညီဘူးဆိုရင်အဲ့လိုမျိုးစားချပြီးဆွတ်တာမျိုးလုံးဝမလုပ်ပါနဲ့။တွားမညီဘူးဆိုရင်တွားညှိတာကိုအဓိကထားပြီးတော့လုပ်ပေးဖို့လိုအပ်ပါတယ်။အဲ့လိုဆိုတော့အာဒီ video လေးမှာလေဟိုဒီနိုင်ငံမှာဒီ Turkey နိုင်ငံမှာဖြစ်မယ်လေ။ဒီနိုင်ငံမှာမဖြစ်ဘူးလို့ပြောလို့မရ။ဒီနိုင်ငံမှာလေကျွန်တော်တို့မသိပဲလုံနေတဲ့သွားဆရာဝန်တွေလုံခံရတဲ့လူနာတွေလည်းအများကြီးရှိတော့ရှိနိုင်ပါတယ်အဲ့လိုဆိုတော့မိတ်ဆွေတို့အနေနဲ့လည်းပူးတူတားရအောင်ကျွန်တော်က
di kaisa le yo jana che pe chin phit par de alu so mai che yo le da si kan pya bi da khu da mu khan yin bi so yin le techa le ho sa re techa phat ba techa ho bu khuduta le techa ti bi yo ma alu da bu kaung ma de ya sian won le techa swei nwe ba alu myo mne be mai che ye twa yi ho ji si chan ma ma phit par de alu so le lu so be ma lou bu အကြံပြုရင်လည်းဒီဗီဒီယိုလေးဒီမှာပဲအဆုံးသတ်ပါရစေအားလုံးကျေးဇူးများတင်ပါတယ်